Aloma Minglava, UK Match TV ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ Champion ပြိုင်သက်တဲ့အားလုံးမင်္ဂလာပါ။ဒါကျွန်တော်တို့အခုဒါဒီကနေ့ကြာပြီးနေမှာ Manchester United နဲ့ Arsenal တို့ Europa League ပွဲမှာဒါတော်တော်လေး strong ဖြစ်တယ်ဆိုပေမဲ့လေ 100% strong လို့မဟုတ်လေတော်တော်လေးတောက်တင်းနဲ့လူစင်းပေါ့လေအထူးသဖြင့် United က Old Trafford မှာအတောင့်တင်းဆုံးလူစင်းနီးပါးကိုပွဲထွက်ခဲ့ပြီးတော့ Arsenal ကလည်းဒါအဝေးကွင်း Bodo Glimt ပေါ့လေဒါတစ်ဖက်ကဒီ Norway Club အသင်းရဲ့ပွဲမှာလည်းတော်တော်လေးမာကျောတဲ့အဓိကကစားသမားတွေတော်တော်များများပွဲထွက်သွားတယ်ဆိုတော့ the reason behind ကဘာကြောင့်ဒီ Arsenal ရော United ရော Premier League ပွဲတွေရှိရနေအများကြီးထုတ်သွင်းသွားတဲ့ဆိုတဲ့အချက်ကဒီ Europa League အုပ်စုမှာသူတို့အုပ်စုပထမရဖို့လိုအပ်တယ်ပြောချင်တာကဘာလဲဆိုတော့အုပ်စုပထမရဖို့အရန်လိုအပ်တယ်ဘာကြောင့်လဲဆိုတော့ UEFA ကနေစပြီးတော့မနစ်ကစပြီးတော့ UEFA ရဲ့ဒါ Conference League ဆိုတဲ့ Europa Conference League ကိုစပြီးတော့မိတ်ဆက်လိုက်တဲ့အချိန်မှာ Europa League ရဲ့ဒီ rule system တခုပြောင်းသွားတယ်ဒါ Conference League ကိုလုပ်လိုက်တဲ့အချိန်မှာဒီတတိယနေရာရတဲ့ Europa League အုပ်စုတွေမှာတတိယနေရာရတဲ့အသင်းက Conference League ကိုသွားမယ်အဲ့ဒီပြဿနာမရှိဘူးဒါပေမဲ့သူတို့သတ်မှတ်လိုက်တဲ့ထဲမှာအုပ်စုပထမသာရရင်သူတို့တို့အများကြီးနောက်ဆင့်တက်မဲ့ chance အပါဝင် quarter final လောက်ထိလွယ်လွယ်ကူရောက်သွားနိုင်မဲ့အခွင့်အရေးမျိုးအဲ့ဒါကဘာလဲဆိုတော့ဒါ UEFA ကမနစ်ကစပြီးတော့အဓိကလုပ်တဲ့အချက်ကပထမရတဲ့အသင်းဟာ round of 16ကို automatically ဘိုင်းရပြီး playoff ကိုတက်ခွင့်ရမယ်အုပ်စုဒုတိယရတဲ့အသင်းပေါ့လေဆိုတော့အုပ်စု A ကနေအုပ်စု H T A B C D E F G H ၈သင်းဟာ Champion League Group တတိယဒုတိယတတိယရလာပြီး Champion League ကဆင်းလာတဲ့၈သင်းနဲ့ပေါင်းပြီးတော့ဒါ32သင်းစစ်မှာမဲနိုင်ရေးဆွဲရပြီပြောချင်တာဘာလဲဆိုတော့ Champion League ဆိုရင်ပြ Atletico Madrid လည်းဖြစ်လာနိုင်ကြီးရှိတယ် Juventus ဖြစ်လာနိုင်တယ်ဒါ AC Milan လည်းဖြစ်လာနိုင်လို့ Barcelona တော့တော်တော်လေးအခြေအနေဟိုဖြစ်နေပြီဗျာ Barcelona ပါဝင် IS နဲ့အသင်းကြီးတွေအများကြီးဆင်းလာမှာဆိုတော့ Champion League ကဆင်းလာမဲ့ခေါင်းအသင်းတွေတော်တော်များများဆင်းလာခဲ့ရင်အဲ့ဒီအသင်းနဲ့ Europa League ကအုပ်စုဒုတိယရတဲ့ရှစ်သင်းတွေ့မယ်ဆိုတော့အခုလောလောဆယ်မှာ Manchester United ကသူ့အုပ်စုမှာဒါဘယ်လိုပြောမလဲ Real Sociedad က12မှတ်ရထားတယ်၄ပွဲကစား၄ပွဲနိုင် United ကသူ့ရဲ့အိမ်ကွင်းမှာဒီ Breeze DSK နောက်ကျဒီ Penalty Goal နဲ့သူတို့ရှုံးသွားတယ်။အဲ့ချိန်မှာ Sociedad က Sherrod ကို3ဂိုးပြည့်နဲ့နိုင်တော့သူတို့ကအုပ်စုပထမဖြစ်ပြီး12မှတ်ရထားတယ်။ United ကတော့ဒါ4ပွဲမှာ3ပွဲနိုင်တပွဲရှုံးနဲ့6မှတ်ရထားတယ်။သူတို့နှစ်သင်းက Sociedad မြင်ပါပွဲစဉ်6မှာသွားကန်ရဖို့ရှိတယ်။ Manchester United ကဒါသူတို့ရဲ့အိမ်ကွင်းပွဲကို Sherrod ကိုအိမ်ကွင်းမှာကန်တဲ့ချိန် Real Sociedad ကအုပ်စုနောက်ဆုံးပွဲဖြစ် November 3ရက်နေ့မှာManchester United နဲ့သူတို့အင်္ဂွဲမှာအဲ့ခံရမယ်ဆိုတော့ United အနေနဲ့အုပ်စုပထမဖြစ်ဖို့လိုအပ်တယ်ဒါမှပဲသူတို့က playoff အဆင့်ကိုပိုင်တက်ခွင့်ရမှာတခါ Arsenal ကရောဘာကြောင့်အရေးကြီးလဲဆိုရင် Arsenal ကလေဒါအခုလောလောဆယ်မှာ6မှတ်ရပြီမဲ့သူတို့ရဲ့ပြိုင်ဘက် PSV က9မှတ်ရထားတယ်3ပွဲမှာ9မှတ် Arsenal က6မှတ်ရတာပဲမဲ့ Arsenal ကအဲ့ပွဲမှာ Bakayu Saka တို့ Martin Odegaard တို့ William Saliba တို့ Van Wijk တို့လူကစားသမားတွေကိုထည့်သုံးသွားတယ်အဓိကဘာလဲဆိုနောက်ပိုင်းမှာမတော်တဆဘူရိုဂလင်ကသာချီပါကိုတွင်းရင်သူတို့ကအများကြီး effective ဖြစ်သွားမယ်အတွက်ကြောင့်ဂျာကာတို့ပါတီတို့လူကစားမတွေတော့ဝင်လာတယ်ထူမီယာဆုတို့ဝင်လာတယ်ဒါပေမဲ့အာစနယ်ကလည်းဒီအုပ်စုမှာပထမရဖို့အတွက်လိုအပ်တယ်ဘာကြောင့်လဲဆိုတော့ PSV နဲ့သူတို့နှစ်ကြော့ကန်ရမယ်တပတ်ကြော်မှာအာစနယ်ဟာ Manchester City နဲ့ပွဲကိုရွှေ့ထားတဲ့ပွဲကိုပြန်အစားထိုးတဲ့အနေနဲ့ PSV Eindhoven ကိုအိမ်ကွင်းမှာအရင်ကန်ပြီးတာနဲ့နောက်ထပ်တပတ်မှာအဝေးကွင်းကန်မယ်ဆိုတော့အောက်တိုဘာ20ရက်နေ့မှာအာစနယ်က PSV နဲ့ကန်ပြီးတော့ PSV ရဲ့အိမ်ကွင်းမှာအောက်တိုဘာ29ရက်နေ့ back to back သွားကန်ရမယ်။ဆိုအာစနယ်အတွက်က PSV နဲ့ပွဲကိုကိုယ့်အိမ်ကွင်းမှာဒါသူတို့နိုင်လိုက်ရင်သူတို့ဆယ်မှတ်ရသွားမယ်။အဲ့ဒါဆိုရင်ဆယ်နှစ်မှတ်ရသွားရင် PSV ကအဲ့ချီ9မှတ်ပဲရလို့ရှိရင်နောက်ဆုံးပွဲအာစနယ်ကြည့်ကြမလို့တော့ဘူး။ဆိုအာစနယ်ကအဲ့နှစ်ပွဲမှာတပွဲနိုင်ဖို့လိုတယ်ဒါပေမဲ့လည်းဒါလက်ရှိချိန်နေရ PSV ကလည်းဒါဘယ်လိုပြောမလဲဒါမျှော်လင့်ချက်ရှိတယ်ဆိုတော့ဒီနေရာမှာ Real Sociedad ကို Manchester United ကအင်ကွင်း Old Trafford မှာရှုံးထားတော့အုပ်စုပထမရဖို့ Sociedad ကွင်းမှာသူတို့နိုင်ဖို့လိုတယ်ဆိုတော့ United က5 6ပွဲမှာ5ပွဲနိုင်တဲ့ပွဲရှုံး Sociedad ကလည်း5ပွဲနိုင်တဲ့ပွဲရှုံးဆိုရင်သူတို့နှစ်သင်းရဲ့ head to head ကိုကြည့်မှာပြောချင်တာကအုပ်စုပထမဆုံးဖြတ်ဖို့က head to head ကိုကြည့်တဲ့အခါ United က Sociedad ကိုပထမအင်ကွင်းမှာတကူးကုန်းရှိတဲ့ရှုံးထားတော့ဆိုစီတက်မြန်မာ United ဟာနိုင်ဖို့လိုတယ်ဘလို့ရလက်နဲ့နိုင်တကူးကုန်းရှိတဲ့နိုင်ရင်သူတို့နှစ်သင်း goal different ကြည့်မယ်နှစ် goal တကူးတို့သုံး goal နှစ် goal တွေနဲ့နိုင်နေတော့ head to head ရဆိုစီတက်ကိုတာမယ်အဆိုရင်သူတို့အုပ်စုပထမရမယ်ဆိုတော့ United ကလည်းအုပ်စုပထမရဖို့အတွက်အရေးပါတယ်
တကယ်လို့ဒါအုပ်စုဒုတိယရခဲ့လို့အာစနယ် United ဒါအုပ်စုဒုတိယရသွားရင်ကျွန်တော်ခုနပြောတဲ့ Barcelona တို့ Atletico Madrid တို့ AC Milan တို့တစ်ဖက်က Juventus တို့တစ်ဖက်က IS တို့လို့ဒိတ်ဒိတ်ကြေးကောင်းကောင်းခေါင်းသင်းနေတန်းဆင်းလာတဲ့အခါမှာဒါတော့မှနော်ဒီ Sevilla ကြံသေးတယ်ပြီးတော့မှ Porto တို့ဒီအုပ်စုအပြင်တခြားအသင်းတွေကြံသေးတယ်ဒီလိုအသင်းတွေဆင်းလာခဲ့ရင်တကယ်ပွဲချက်ပြီဘာလို့ဆိုအုပ်စုပထမရတဲ့အသင်းက automatically round of 16ကိုတက်သွားမယ်အုပ်စုဒုတိယရတဲ့က round of 32မှာဒုတိယရတဲ့8သင်းနဲ့ champion league ဆင်းလာတဲ့8သင်းပေါင်းပြီးတော့ဒါ round of 32ကိုနှစ်ကြော့ကန်တဲ့အခါကိုယ့်အတွက်လည်းနှစ်ပွဲပိုကစားရတယ်ပြီးတော့ကန်ဆိုးရင်အသင်းကြီးတွေသွားတွေ့ရင်ကိုယ့်ရဲ့ Europa League အတွက်လည်းအတိုင်းတာသူတွေအခက်တွေ့နေတယ်အဲ့ဒီအတွက်ကြောင့်ဒီအုပ်စုပထမရရေးဟာ Arsenal တို့ Manchester United တို့တကယ်ကို do or die ဖြစ်နေတဲ့အချက်ပဲဒါကဒါသူတို့အသင်းနှစ်သင်းကတော့ဒါပြိုင်ပတ်ကိုစီတိုင်သွားတာပေါ့လေအာစနယ်ကဘူဒိုကလင့်ကိုဝေကွက်မှာနိုင်တဲ့သူ့အဆူမှာကိုမရထားတယ်ဒါယူနိုက်တက်ကဒီအိုမိုနီယာကိုနိုင်တယ်ဒါပေမဲ့ဒါကိုမရထားတယ်ဒါပေမဲ့ဆိုစီတက်က12မှတ်ရိုဘတ်က PSV ကကိုမပါဒါကတော့အုပ်စုပထမရဖို့ဘလောက်အရေးကြီးတဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်